လာဘပိဋိစရဏပရိစိတ်နီဒီပရိစိတ်နီလေးကိုတော့ရောင်ပြန်မဂ္ဂဇင်းထဲမှာဆရာကြီးတာကရူရေးခဲ့တာပါအဋိဋ္ဌံနဲ့သစ္စာအဓိကဖြစ်သောကြောင့်အောက်ပါအတိုင်းဂရိသစ္စာပြုရပါမည်ဖျားတဲ့တော်သည်ဖျားကုံတော်၉ပါးတွင်အရဟံကုံတော်ပရိတပတ်တရက်စိတ်ပါမည်တမ္မာတမ္ပုတ္တောကုံတော်ပရိနှစ်ပတ်နှစ်ရက်စိတ်ပါမည်ဝိဇ္ဇာစရဏတမ္ပန်တော်ကုံတော်ပရိသုံးပတ်သုံးရက်စိတ်ပါမည်သူကတော်ကုံတော်ပရိလေးပတ်လေးရက်စိတ်ပါမည်လောကဝိတုကုံတော်ပရိငါးပတ်ငါးရက်စိတ်ပါမည်အနုတ္တရပုရိသဓမ္မတာရထိကုံတော်ပရိ၆ပတ်၆ရက်စိတ်ပါမည်တထာဒေဝမနုဿာနံကုံတော်ပရိ9ပတ်9ရက်စိတ်ပါမည်ဗုဒ္ဓောကုံတော်ပရိ10ပတ်10ရက်စိတ်ပါမည်ဘဂဝါကုံတော်ပရိ9ပတ်9ရက်စိတ်ပါမည်ဟုဖျားတဲ့တော့ဒိဋ္ဌံပြုပါသည်ဖျားဤတော့ပရိစိတ်နေစဉ်ကာလတွင်ဖျားတမိတော်သည်ဤနေရာမှဘယ်သို့သောအကြောင်းနှင့်မအသက်ပြင်တည်ပါစီရွှေ့ပြောင်းသွားလာခြင်းမပြုပါဟုတစ္ဆာဆိုပါသည်ဖျားဤတော့အဒိဋ္ဌံပြုကတစ္ဆာဆိုပြီးနောက်လောယာစုတောင်းရမည်အရေးကြီးသည့်ကိစ္စမှာစုတောင်းဖြစ်ပါသည်စုတောင်းကတစ္ဆာနှင့်အဒိဋ္ဌံဆိုပြီးတိုင်းမိမိလောယာကိုနေ့စဉ်ဆုတောင်းရပါသည်နေ့စဉ်ပရိသစ္စာနှင့်အဋိဋ္ဌံပြီးတိုင်းဤသစ္စာနှင့်အဋိဋ္ဌံအကျိုးအားကြောင့်ဟုဆိုပြီးသည်နှင့်ဆုတောင်းခြင်းပြုရမှာဖြစ်ပါသည်နေ့စဉ်ပင်သစ္စာနှင့်အဋိဋ္ဌံဆိုရမှာဖြစ်ပြီးဤသစ္စာနှင့်အဋိဋ္ဌံတို့အကျိုးအားကြောင့်ဘာရပါစီဘာအောင်ပါစီဘာဖြစ်ပါစီဘာလုပ်နိုင်ပါစီစသဖြင့်မိမိလေယာဆန္ဒအတိုင်းနေ့စဉ်နေ့စဉ်ဂုံတော်တွင်နှင့်တစ္ဆာပြုအဋိဋ္ဌံပြီးတိုင်းဆူတောင်းခြင်းကတစ်ထက်တည်းကပ်၍နေ့စဉ်ပါရမည်ဖြစ်ပါသည်ဤဂုံတော်ဆရဏကျင့်စဉ်ကိစ္စအမှားယွင်းမရှိကိုယ်ကျင့်ပြီးမြောက်သည့်အခါတွင်ကဘာဖြစ်နိုင်သနည်းမိမိဆန္ဒရှိသည့်နှင့်အလိုလိုဖြစ်လာဂုံတော်သည်မိမိနှင့်ထိုက်တန်ရာတွင်အကုန်ဖြစ်လာရတော်သည်မြတ်ကုံတော်ကျေးဇူးသာလောစွာကိုကြီးမားပြီစွာလို့ကိုရွတ်ကြုံလိုက်ပြီဂုံတော်ဤချထားမှုအစင်မှာတင်းကျင်နဝင်းကျင်ဧကံစစ်မှန်နေသည်ကိုကြီးရက်သူမှမြင်နိုင်ပါသည်ဤပရိကျင့်ဉ္ဉ်ကိုရေးသားသူဆရာကြီးတာကရိုးကတော့ဆရာကြီးတာကရိုးကတော့ကိုးကျင့်အောင်ပြီးကျင့်မှာစူလာနဖာကဲ့သို့စာအုပ်ကိုအကျဉ်းချင်းထုတ်ရသဖြင့်စာမူကားတွင်မယုံနိုင်လောက်အောင်ရခဲ့ကြောင်းပြောပြထားပါသည်ကျင့်ဉဏ်အားထုတ်နိုင်ပြီးလူအင်းဆန္ဒများပြေဝကြပါစေ